အဲ့ဒါရှင်ရေမျိုးလေးကျောင်းတော့လည်းကွယ်တိသေးဘူးလားကျွန်တော်အဲ့ဒါ Okay ပါမင်္ဂလာပါအဲ့ကွယ်စပါပြန်နော်ရာယူပါကျွန်တော်ဝင်တော့ဟဲ့အားလုံးပဲပွဲစပြန်နော်ဟဲ့တန်ရယ်ရွှေ့ပေးလိုက်ဟဲ့ဟုတ်တယ်တန်ရယ်ရွှေ့ပေးလိုက်လက်ဩလာနော်လက်ဩလာဝင်ရဲ့ခေါင်းတိုက်ရှင်တော့ဝေးသွားကြတယ်ကနော်လက်ဩတော်ပါနော်လက်ဩပါရာယူလာဩပါပဲဘယ်လိုပေါက်လဲတဲ့ဟုတ်38ပါတဲ့နော်ရာယူပါဟုတ်တယ်ပွဲမစသေးလေကြိုက်ရှေ့အဲ့ဒါသူ့ရဲ့မေးကြပဲကနော်ဒါတော့ကိုယ်ကတင်နေတာကတော့ပြိုင်ပွဲလုပ်သွားဖြစ်တယ်ပဲနော်ကျွန်တော်တို့ final ကိုယ်ပြိုင်ပွဲလဲနော်ကျွန်တော်ကွင်းပြေးလာကွင်းပဲပြီးသွားပြီကြာတယ်လေတယ်ပွဲနဲ့စရတယ်ပဲနော်ကွင်းပြေးရဲ့ဝမ်းလပါနော်ဆာလေးစားတော့ရောဆာလေးစားတော့ပြောတော့လုံးဝတွေ့လားလုံးခပ်ပြလိုက်တယ်မိရောဟုတ်တော့ငါမအိုးဘူးကွာဒီအကြောရတော့မတူးလက်ပါလက်ပါတူးလက်ပါဆရာလေးကတော့မတူးလက်ပါနော်တူးလက်ပါဆောက်လာပြန်နော်ရာယူပါတူးဆောက်ဆောက်ပါဟေးနေနေမှာမာမာလက်တူးပါနော်ဟေးတိုင်းချက်တော့မလို့မထီးရင်လည်းတူးလက်ပါတူးလက်ပါရာယူပါလေးဒီပါနေဒီလက်ပါဘက်ထရီလက်ဖြစ်သွားပြီပဲနော်ဟေးတောင်းဆရာတော့တီငိန်နေပဲနော်ဒီကျေဘူးကိုတောက်လျှောက်ထိုးရတယ်နော်စာပြကတော့4လက်ပေါ့4လက်ပြတော့ပါပြီเนาะအဲဒီဘွဲပြီเนาะတော်လင်ချိန်ပိုင်းနဲ့ကျွန်တော်တို့ Friday နဲ့ရာယူပါဂျွန်ဆောရဲ့အောက်ပိုင်းချက်ကံပွဲရှိပါသေးပါเนาะ8 5လက်ပါ5လက်ပါเนาะ5လက်ပါခေါင်းအရှိရပါ5လက်ပါတော်ရှိချင်ရောင်းလေဟုတ်ကဲ့ပါဦးတန်းကြော်ရောရာယူပါမင်းက fight လက်ပါအချောင်းရှာတော့ငါမအတာနဲ့ဦးဆောင်လာရေနော်ဝေးအော်ပါခွာလက် fight ပါဟုတ်ရလောလောအော်ပေးမယ်ရလက် fight ပါရာယူပါဟုတ်တယ်ဘူးဘူပြင်းရောက်ဖြစ်ပါလိမ့်မယ်နော်ကျွန်တော်ပြန်ထွက်ပြီးပြင်ကြည့်ပြပါဗျာနော် line ဖြစ်နေတယ်ဗျာကြာလို့ဝေးပါတယ်မတ်တမတ်ပြောပါကြတော့1 5ပါ1 5မတ်1 5ပါရာယူပါဟေးကျွန်တော်ဖိုင်1မှာနော်ဖိုင်နာဟုတ်ပါဘူးလေနော်ကျွန်တော်ဖိုင်နိုင်တယ်ဝေးပြရတော့ကျွန်တော်ဝင်ပြထားတော့ဖိုင်1မှာရာယူပါကြာလေကတ်ကြာဆက်ခက်ရရပါတော့ဗီဗီရောင်းဖြစ်ပါလိမ့်မယ်နော်1 5ပါနော်မ
one fight ball ကျွန်တော်ဝါနေတာ။အေးအာယူပါ။ဘောလုံး။လေးဘလိုကြီးတဲ့ကစားနေရတယ်။ဟုတ်တယ်ကူနော်။ဘလိုပြင်းတဲ့လည်းကစားနေကြတယ်။ချက်ပြတ်ပါ။ကောင်းတယ်။ကောင်းတယ်။ဟေး။ဟင်ကိုမင်းဟေး။ကောင်းတယ်။ကောင်းကြပါလေနှစ်ပတ်လုံး။ဟင်ကောင်းပါလေ။ရက်ဆက်ပါလေ။ကောင်းပါလေ။ဝေးပါရဲ့နော်ဖိုက်ဝမ်ပါကောင်းတယ်ကောင်းတယ်ဖိုက်ဒီမဟုတ်ဘူးဟဲ့ဟမ်ဖိုက်ဝမ်ပါဖိုက်ဝမ်ပါတကယ်တမလေးသေးလေးပြောင်းပြီးရနော်တမလေးသေးလေးဖိုက်ဝမ်ပါဖိုက်ဝမ်ပါအေးရတကူတော့အေးရတကူတော့ရှင်ပြေးရလေးရှင်လေးအေးရမကတော့ဖိုက်ဝဲမအောင်လေ။ဒါကြောင့်ဆရာဆက်လိုက်ထိုးမယ်။ကျောင်းဆရာတော့ကျွန်တော်နေနေပဲထိုးရတယ်။ရော့ကူနေတဲ့ညာတစ်တော့ပူကောင်းတယ်လက်ရှိမှာ။ညာယူပါ။ဟေးလေ။ညာရှင်းလို့စေဝဲပါနော်ဝါဖြစ်သွားပြီမနော်ရာရာဟေးဒီဘုကဲစေဝဲဝဲပါနော်ဝဲဝဲပါဒီဘုအပိနေတယ်ဘယ်လုံးဟုတ်ကဲ့ပါနော်စေဝဲဝဲပါဟုတ်တယ်ကွာ1နေဘူးပြန်ရောက်ဖြစ်ပါလိမ့်မယ်နော်ပြန်ထွက်ပြီးပြန်ကြည့်ပြီးတော့အေးဝဲပါနော်ကွင်းချိန်သွားပါကြာနော်အေးဝဲပါအေးဝဲပါငါကအေးဝဲပါวันไอ้บ่าเนาะไอ้บ่าเนาะ37วันไอ้บ่าจะได้มึงสบีอ่ะมึงจะลุกมันดิเฮ้ยทีมงานก็อายังก้องเลยเฮาดูเปียยังไม่ได้ผมก็ได้ซื้อแล้วจ้ะเลยดูไอ้บ่าเนาะพี่ก็จะออกแล้วเนาะตั้วไปเนาะมามาเลยดูไอ้บ่าผมจะช่วยคุณแม่เปียงนี่ช่วยกันนะครับแม่ดูไอ้บ่าแล้วโอเคครับตัวเราอำนาจนี่เราก็เปียงหน่อยดีเนาะดูว่าเอ็ดดูบ่าเนาะเอ็ดดูบ่าผมมีเปียงนี่มีมาเด้เนี่ยอายุบ่าเปียงนี่บ่าเฮ้ยเอาแล้วก้องไปโหยเนี่ยก้องไหนพี่ช่วยไลน์ดูบ่าเนาะไลน์ดูบ่าผมมีเหยียบหมดไปเนี่ยบ่าเนาะဟုတ်တယ်ဂျပန်မွေးဒီကဘွဲကောင်းနေတွေ့ရကြပြီ။ကန်မွေးကြရနော်။ကန်မွေးကြတော့ပိုက်ငါးပြည့်ရှင်နဲ့ကြည့်ရမယ်။လက်တူပါ။တန်တူဖြစ်သွားပြီနော်။တန်တူ။အခုလည်းဆိုတော့ဘွားကမလွယ်လို့ကမလွယ်ဘူးကွာ။ရှင်းမွေးဆက်ရတာဆက်ရတာမလွယ်ဘူးကွာ။ဟာ2လက်ပါကျမချိန်မကြီးရတော့တေသက်လာတဲ့ခေါင်းတိုက်ချင်းရတော့ဘေးရောက်သွားကကိုကိုတမောကြောက်ပါလားတယ်လက်နှက်ပြီးဟောရဲတော့စကေးရနေတော့ရောက်တာတိုက်ခိုင်းတယ်ဟောတာလည်းဟောတယ်ခိုင်းတယ်ဘေးရောက်ရေးထားတယ်ဘေးရောက်2လက်ပါဝေးပါဝေးပါလေပြုံးနေပါပြုံးနေပါလက်တူးပါနော်လက်တူးပါပါဟေး
11 2 ပါ11 2ပါလေနော်လေးပါလက်ရတယ်လက်ရတယ်11 2ပါဟုတ်တယ်ကိုဒီရက်ပိုင်းကျွန်တော်11 2ပါနော်ဒီလိုကတော့ဖားထောက်ပြီးတော့ကြည့်နေတယ်ပဲနော်ဘာသာတို့အနိုင်ဖိုက်တို့ကဆက်လို့မရဘူးပဲနော်လူကမစုံမြင်နေတော့ဖင်းနော်ရှိရနေတာကြည့်လို့ကောင်းတယ်နော်အဲကျွန်တော်11 2ပါဟုတ်လားဟမ်အဲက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 ဲတော့နှစ်ဖက်အပိုင်းကြည့်ရမယ်ရှင်းအောင်လို့နော်နောက်တော့11 11မှာနှစ်မှတ်ကိုမပါရနော်ဟုတ်ငါရတူဝက်မှာနော်ဟေးငါးတယ်ငါးတယ်3ဝဲပါနော်11မဟုတ်ဘာဖြစ်ဂျွန်စော Friday တော့ကျင်ချီမာကြီးနှစ်ဖက်အောက်ပိုင်းကြက်ပြန်ပွဲရှိပါသေးတယ်နော်11 3ပါကဲမင်္ဂလာ11 3ပါဗျာနော်ชาวนี่หมูเปียเนาะชื่อนี่มาซะมาบ่าด้วย3บาเนาะด้วย3ตัวเนาะบ่าเปียเนาะโอเคมาเนี่ยเอาเลยบ่าเนาะมาไม่เสียมาเปลี่ยนไม่ได้หรอกเจ้านี่บ่าเจ้านี่บ่าทีนั้นนี่งามมาเนาะเจ้านี่บ่าเฮียอยู่บ่าเอาเด้อไปหาเอาเด้อเนาะตังค์เราเอาซิอ่ะจ้ะป้องเลยสิมาเยอะเลยโอ้มาเปียเนาะทีมใหม่ตะคนต้องปี้นะจ้ะนี่ก็ปูปี้ဒီမှာရတာတချင်းဝေးသွားခဲ့ပြာနော်3တွဲပါတော့3တွဲပါ3 2ပါ3 2ပါနောက်ပါနေခုနိုင်နော်ဟေးနောက်ပွဲဖြစ်ကြည့်ရတော့တော့တော့တယ်ရှယ်ပွဲရင်ပေါ့နော်အေးဟုတ်ဟုတ်ဟုတ်ပြီလိုက်ဟုတ်တော့ဒီမှာကြည့်လဲပါနော်ဟိုဘက်တွေ့အောင်ရှိပါရဲ့เนาะအစင်မြေတော့ပြင်ဝင်ကြည့်ပါချက်ပြင်းမရှိပါဘူးကွာဂျပန်ပွဲကြီးဒါချက်တွေအဖျားဖျားနဲ့ကျွန်တော်တို့မင်္ဂလာဆောင်ပြီးတော့တို့နာမည်ပဲကွန်မွန်နဲ့လုပ်နေမှာမဟုတ်ဘူးရှင်းခတ်နေရတယ်เนาะသွားပြီးမှတိုက်ပါမနေ့ကမှတိုက်တယ်ချက်ပြင်းရှိဆုံးတော့ဖြူတစ်ဖျားဆိုတဲ့အချင်းနေဆိုပြရမှာပေါ့ဘာဖြစ်ရှိအဖိုင်နိုင်ပြိုင်ပွဲတွေကတော့ကျွန်တော်တို့ပဲရမှာပွဲတွေရှိပဲเนาะဒီလာပိုင်းဒီပလေးရရှိမှာရှိပါတယ်ဗျာဒီဂျပန်ပွဲကို42ပါเนาะလိုက်ကိုဆော့ကြလာတယ်เนาะဒါဝန်သားရှင်တွေမဟုတ်ပါဘူးကျွန်တော်တို့လည်းတော့လည်းကြည့်ရတာအရသာမရှိဘူးเนาะဒါတော့သွားခဲ့တယ်ကျွန်တော်ကြက်ကြဆိုတကယ်တော့ကျွန်တော်အဖိုင်နဲ့ပွဲတွေကိုကြက်တယ်မဟုတ်တော့သွားသေးတယ်တော့ကျွန်တော်မသွားဘူးဘာလို့လဲတော့တိုင်းနေရပါလို့ဒီကရှိုးမဟုတ်ဘူးခရားယူပါဟေးด้วย4อ่ะด้วย4อ่ะ4ป่ะเท่าไห
ုတ်တယ်ကိုကြီးထဲတော့ဒါအတူပေးနေရတာနော်ရာယူပါဟုတ်တယ်ဒီကနေ့ဟေးဘောလုံးအချိန်မကြီးအမှားရယ်ဆက်ပြောတော့ပြောကြမျိုးဆိုဟုတ်တယ်ကိုဒါဘယ်လိုဖြစ်ဖြစ်တကယ်တမ်းချင်းဒါဝါသနာရှင်တယောက်နေတယ်ဆိုဒီကြက်ပြန်ပွေးတယ်ကြည့်ရတာအရသာမရှိပြောနော်ဘယ်လိုဖြစ်ဖြစ်လို့ကဲ hopeful ဖြစ်သွားပါပြီနော်တင်မထချရအောင်လက်မတွဲခေါ်ပါအောင်နဲ့ဆရာကြီးတကယ်ပဲကြည့်ရတာအရသာအူးလက်မရှိဟုတ်ပါပြီဗျာနော်ကြည့်သားတဘာဝဆိုတော့ဒီလိုပဲတယောက်တယောက်ခက်ကြတယ်ဗျာကြက်ပြန်ပွေးတယ်ဆောင်းမပါလေဟင်းတယ်လို့ဆိုတယ်မမောကြနော်ကျွန်တော်တို့ဘယ်ရင်းနေနေမြစ်တိုင်းမှာပါတယ်အရှိရှိနေရှိရှိမြစ်တိုင်းဆိုမမောပါဘူးနော်ဟောနားလေပြီဗျာတူလာပြီပြီးရမှာဒီမှာဒီမှာနားလေအောင်ဟိုဒီကောင်လည်းယူရမှာလောက်ခါဟုတ်ဟုတ်ပါဘိုးဟုတ်ပါတော့ဒီမှာရတချင်းဝေးပါဗျာနော်ဟုတ်ပါပါနော်ဟုတ်ပါတယ်ဟုတ်တယ်ကိုမြေတော့ပါနော်ဝဲအမတ်กว่าတော့အေးနေဗျာနော်ဒီပဲပြီးနော်ကျွန်တော်တို့နောက်ဖက်အောက်ပိုင်းကြက်ပြန်ရှိပါနော်ဂျွန်ဆုံးနဲ့ Friday နဲ့နော်တော်စင်နဲ့ရှိမှာပြီပါဟုတ်ဖို့ပါနော်ဟုတ်ဖို့ပါဒီမှာရကောင်းတယ်ဗျာနော်အောက်ပိုင်းအောက်ပိုင်းလုံးတယ်ဟုတ်ဆိုင်အောင်ဒီချိမကြီးလို့ကြီးရတယ်ဒီနဲ့ကဘလူးကဘလူးကရှိပါတယ်နော်ကဘလူးလို့ဒီငါးပစ်ရှိအဖိုင်နဲ့ပြန်မပါတယ်ဗျာကလက်တူပဲမဟုတ်ဘူးလားဟာကလက်ကမတူကြနော်ကျွန်တော်ပြောင်းကလက်ကဖြတ်သိမ်းနေတာချပါပြီဒါလည်းဝန်ဆောင်ရှင်ကိုပြကြပါတယ်နော်ဟုတ်ပါပဲဟိုဟုတ်ပါထပ်ပါဦးနော်ပြန်ရအောင်နော်တကယ်33ပါနော်ဟေးဟိုမာယာစားပြီးတက်ခေါ်ပါဟမ်မာယာစားပြီးပါဘောင်းဝိုင်းဘလောက်ကိုပဲပို့တာရဲ့နှစ်ခါအပိုင်းကြက်ပြန်ဟောတော်စင်းနဲ့ရှင်မင်းနဲ့ဟိုဟာဖရိုက်ဒေးနဲ့အဆင်ပြေဟုတ်ပေါ့ပါfive ဟုတ်ပါနော်ဒီမိုင်းလည်းလောသွားခဲ့တယ်ဗျနော်ကျောင်းဆရာရှေ့ကလောင်းဖြတ်ပြီးတော့ကျွန်တော်မှခေါ်နေရိုးပဲကြံနေတယ်ဗျာအားတူတူကဖက်သွားရမယ်နော်ရိုးပဲကြံနေတယ်ရိုးပဲကြံနေတယ်ဘယ်ပေါ်ရဲ့ဘယ်ပေါ်ရဲ့ခွန်ဒီအတူတူဟုတ်ပါတယ်ပတ်ကြောချင်းဝင်တာအော်ကောင်းပါဒီမိုင်းရဲ့ဒီမဲ့လေဟာအဲ့ဒီဘက်ကတော့ကိုယ်ရမရှိတော့လဲချိရပါဘူး။ဒါဟုတ်ပါ။အဲ့ကိုမေကပုံကောင်းသွားတယ်ဗျ။တကယ်တမ်းဆိုရင်တော့မှန်ပါတယ်ဗျ။ဒါဝါသနာရှင်ရဲ့ဒီကျွန်တော်လက်တူပဲနော်။ဂျပန်ပွဲတွေကြီးရတာ။ကဲကြီးလာတော့ခေါင်းဆောင်တာတိမရှိဘူးဗျ။ဟုတ်ကဲ့ပြောင်းနေရလား။ပြောင်းနေပြန်ချပါဦး။အဲ့မဲ့ထင်းတဲ့ပွဲတွေတို့ဆော့ကြတာနော်။ဂျပန်ပွဲတွေကတော့ရှင်းဆက်ရတာလွယ်တယ်ဗျ။ Seven ဟုတ်ပါနော်။ဟုတ်ခဲ့ရတယ်ဒီ။ဘယ်မှာကတော့တပိပိနဲ့လိုက်လာပြန်ပြီဗျ။အစားပွဲတွေပိုက်မြစ်ခုနှစ်ပေတီဆိုတော့ရှင်းဆော့ဆက်ရတာကြတယ်ဗျ။ကြလို့ရတာမှာပြောတယ်ဗျာ။ဟုတ်ဆိုအခုအချိန်ကျတော့ကျွန်တော်တို့တိရလေးလုပ်တဲ့အတိုင်းနဲ့ရင်ခွန်လက်ခစ်ဖြစ်နေကြတယ်။ဝေးလက်ဟိုဝေးပါရယ်နော်။ဟုတ်ဒါပဲမှာရင်ခစ်ကလည်းကျွန်တော်တို့ရေးရေးသားပေးလိုက်။တော်တော်ကိုကျောင်းရောင်းနိုင်တဲ့စာရေးလိုက်ခင်ဖို့တော့ကိုကျောင်းဟိုကွဲလေးတွေတချို့ကျတော့ကြာကြာမဆက်ချင်ရဘူးဖြစ်သွားတယ်။ဒါကြောင့်ချက်ပြန့်ပွဲရတော့မြန်သွားတော့။ဟုတ်ဒါပဲဟုတ်ပါ7ဟုတ်ပါကိုကျောင်းရေးဒီမှာရဲ့ကောင်းတာချင်းကမကြော်ခဲ့ဗျဘူးလားဘာလဲတဲ့တော့မှာတဲ့ဟေးဖိုင်နေတော့လေဟုတ်အင်းအင်းနိုင်ကြပါရဲ့ဟာနိုင်မလို့တားပြောနေလားမင်းကြာတော်စရာကောင်းသောနေနိုင်တာနေဟုတ်ဆယ်ပဲမှာဆယ်ပဲမှာဟုတ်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 
we point 7 ma no point 7 ma no တယ်အားလုံးပဲပြီးဆုံးသွားပါပြီเนาะတယ်ပွဲဘယ်မှာကချူအပိတဲ့အားကကျောင်းကြအချင်းပါကြီးကိုမင်းဆိုတော့တော့ဒီပွဲမှာတော့ကျောင်းကြကပထမ9မိနစ်နိုင်ရရှိသွားပါเนาะနိုင်ရရှိသွား